ဒီလိုဝါထူးစည်းဝိုင်းစုံရှိဝန်ထမ်းတွေအတွက်မြေ35ဟက်တာပေါ်မှာအဆောက်အုံတစ်ခုကိုအလို့သမားဥယျာဉ်800ကနေ1000အထိနေထိုင်နိုင်မယ်အဆောက်အုံ15လုံးတည်ဆောက်မယ်လို့မြန်မာဒီလိုဝါထူးစည်းဝိုင်းစုံများပိုင်ကုမ္ပဏီကသိရပါတယ်။ဒီလိုစောက်လို့ရမှာအထက်6ထပ်ပါတဲ့ဝန်ထမ်းအင်အားတွေစောက်လို့မှာဖြစ်ပါတယ်။မြန်မာဒီလိုဝါထူးစည်းဝိုင်းစုံများပိုင်ကုမ္ပဏီရဲ့ Managing Director ဦးသိန်းဟန်ကအခုကတော့ဝန်ထမ်းအင်အား3လုံးစောက်လို့နေပြီးဒီလိုဝါဆက်မှုစုံမှာအလို့လုပ်တဲ့ဝန်ထမ်းတွေလာနေနိုင်ဖို့ကိုလည်း Service Apartment တွေပါတည်ဆောက်ဖို့လှုံ့ဆော်နေလို့ဆိုပါတယ်။ဒါပြင်တိလဝါထူးစည်းဝိုင်းစုံမှာလုံခြုံရေးကျန်းမာရေးအတွက်ရေစခန်း၊ဆေးရုံ၊မီသက်စခန်းတွေကိုလည်းထားရှိသွားမှာဖြစ်ပြီးစိမ့်လမ်းမြေတွေဖြင့်ဥယျာဉ်တွေကိုပါထည့်သွင်းဆောက်လုပ်မယ်လို့သိရပါတယ်။ဝန်ထမ်းအင်အားဆောက်လုပ်မှုကိုအခုနှစ်ဒီဇင်ဘာလအတွင်းပြီးစီးဖို့လှုံ့ဆော်နေတာဖြစ်ပါတယ်။ဆက်မှုစုံအနီးတစ်ဝိုက်ရှိ35ဟက်တာရှိမြေကွက်မှာလူနေအင်အားစီးပွားရေးဆိုင်ရာအစားအုပ်တွေကိုကောင်းထည့်ဖော်တဲ့ဘတ်စုံမျိုးပြစီမံကိန်းမှာလည်းတိလဝါထူးစည်းဝိုင်းစုံနဲ့တစ်ဆက်တည်းရှိနေပြီးအထူးစည်းဝိုင်းစုံကောင်းထည့်ဖော်ရမှာမဖြစ်မနေပါဝင်ရမယ့်အစိတ်ပိုင်းတစ်ခုလည်းဖြစ်တယ်လို့သိရပါတယ်။အင်းမျိုးပြဖွံ့ဖြိုးရေးအတွက်လူနေအင်အားတွေနဲ့စီးပွားရေးဆိုင်ရာအဆောက်အုံတွေတည်ဆောက်အကောင့်ထည့်ဖို့မှုရှေ့ပြေးမဟာစီမံကိန်းကိုနိုင်ငံတကာအသိအမှတ်ပြုပညာရှင်တွေနဲ့ဆောင်ရွက်ခဲ့ပြီးမြန်မာနိုင်ငံမှာစံနမူနာပြအဆင့်အမြင့်ဆုံးမျိုးပြဖွံ့ဖြိုးမှုစီမံကိန်းတည်ရဖြစ်လာမယ်လို့မျှော်လင့်ထားတယ်လို့လည်းသိရပါတယ်။အဲဒီလူနေအင်အားတွေနဲ့စီးပွားရေးဆောင်ဖွံ့ဖြိုးရေးစီမံကိန်းအတွက်ဆောက်လုပ်ရေးလုပ်ငန်းတွေဆောင်ရွက်ရမှာဒီဇိုင်းစီမံကိန်းရေးဆွဲမှုကိုအာရှနဲ့ဥရောပနိုင်ငံတွေကဒီဇိုင်းရေးဆွဲသူ6ဦးကိုဖိတ်ခေါ်ခဲ့ပြီး Axis Consulting Private Limited ကိုရွေးချယ်ခဲ့တယ်လို့သိရပါတယ်။